ကျွန်တော်တို့ module အကြောင်းဆက်သွားတာเนาะအဲ့ဆိုရင်ကျွန်တော်တို့ဒီမှာနောက်ထပ်ခေါ်သုံးမဲ့ module တစ်ခုကိုကျွန်တော်တို့အသစ်ထပ်ဆောင်မယ်ဒီမှာလည်းကျွန်တော်တို့ကဏ္ဍနေမတက်တော့ဘူး module 2ဆိုပြီးတော့ပဲကျွန်တော်တို့ပေးလိုက်မယ် .py okay เนาะအခုကျွန်တော် module 2ထဲမှာတစ်ခါတည်းကျွန်တော် copy paste လုပ်လိုက်မယ်ဒီရေးပုံကိုနားလည်မထင်နဲ့ကျွန်တော် function တစ်ခုတိစောက်ထားတယ် hello ဆိုပြီးတော့ name လုပ်ထားတယ်ပြီးတော့ဒီအောက်မှာ data တစ်ခုထည့်ထားတယ်เนาะ person ဆိုပြီးတော့ name ကနာမည်က John အသက်က12နှစ်အရက်က9ပေ okay เนาะအဲ့တော့ကျွန်တော်တို့import module လေးကျွန်တော်ခေါ်သုံးမဲ့ကောင်ကိုကျွန်တော်ရေးမယ်အဲ့တော့ 055.import import 2ပေါ့ import 2.py okay ဒီမှာကျတော့ from ဆိုတဲ့ keyword လေးတစ်ခုပေါ်လာဘာကြောင့်လဲဆိုတော့ဒီမှာပြည့်ဒီသူခုနကကျွန်တော်တို့ value တွေအများကြီးရှိတယ်အဲ့အများကြီးထဲမှာကျွန်တော်အသက်တစ်ခုပဲသိချင်တယ်ဆိုရင်ဒီမောက်ဒီ John ရဲ့အသက်ကိုပဲသိချင်တယ်ဆိုရင်ကျွန်တော်တို့ဘယ်လိုတောင်းရမလဲဆိုရင် from ဟုတ်ပြီနော် from ဆိုပြီးတော့ကျွန်တော်တို့ module နာမည်သုံးမယ် module 2ထဲမှာ module 2ထဲမှာဘာကို import လုပ်မှာလဲဟုတ်ပြီနော် import ကသူခုန value ပေးခဲ့တဲ့ person ကိုကျွန်တော်တို့ import လုပ်မှာဟုတ်ပြီနော်အဲ့ဒါမှကျွန်တော်တို့ကဘာကိုသိချင်တာလဲ print person ထဲမှာအသက်လေးပဲသိချင်တယ်ဒီတော့ဝင်နေရေးပေးရမယ်နော်အသက်လေးပဲသိချင်တယ် okay ကျွန်တော်တို့ run ကြည့်အောင် okay အသက်12နှစ်ဆိုပြီးတော့ထွက်လာတယ်နော်ဟုတ်ပြီနော်ဒါလေးနားလည်မယ်ထင်တယ်အခုကျွန်တော်တို့ function တစ်ခု module တစ်ခုတိစောက်လိုက်တယ်စောက်ပြီးတော့ကျွန်တော်တို့ function ရေးလိုက်တယ်ရေးပြီးတော့ကျွန်တော်တို့ variable တစ်ခုသတ်မှတ်ထားတယ်နော်ဟို dictionary နဲ့เนาะ dictionary ကိုကျွန်တော်တို့ဒီမှာ value လည်း change လို့ရတယ်အဲ့တော့ကျွန်တော်တို့ import ပြန်ခေါ်မယ် from module 2ထဲမှာkeyword person ထဲမှာအသက်တစ်ခုလေးပဲသိချင်ပါတယ်ဆိုပြီးတော့ကျွန်တော်တို့ခေါ်သုံးလို့တဲ့ပုံစံလေးပါ okay အားလုံးပဲနားလည်မယ်ထင်ပါတယ်